Baba, MNGDC, Pemina the Nation, and Major Slavade, Maria, MNGDC, Shenego, Suscam, Lodibu, Suscam, Driver, Tazimade, Maradati with the Tibade, Imagination, the Methanga Zagada, Immigration, Conversation, and the Thanga Zalibab Tibade. ပြင်ပုံလေးတွေပုံလေးလိုက်ပါမယ်ဖိနေမှာရှိတဲ့အိုပန်ကောင်းလိုက်ပါမယ်ကိုဘကဆိုရင်ကောင်တိုးအိုဝင်နေပြလို့ရပါတယ်ပြင်တန်းနေပုံလေးတွေပုံလေးလိုက်ပါမယ်ဒီမှာဒီပုံလေးကိုရွှင်နေဆိုရင်တော့ကလေးတစ်ချက်ညက်လိုက်ပါကလေးတစ်ချက်ညက်လိုက်ပါပြင်အိုပန်နေယူလို့ရပါတယ်ဒီမှာဒီပုံလေးပုံရွှင်နေဆိုရင်ကောင်တိုးကိုပြွေးဆက်လိုက်ပြလိုက်ပါ ဒါဆိုရင်ဒီမှာပုံနေပုံမှာဆက်လက်ဝင်နေပါပြီ။ပြီးရင်အိုပန်ကောင်းညက်လိုက်ပါမယ်။ဒါဆိုရင်ဒီမှာပုံလေးရလာပါပြီ။ဒီပုံလေးကဘူတလေးရှင်နေဆိုရင်တော့ဒီမှာအီးမေးလ်ထဲမှာအီးမေးလ်အဒက်ရှင်းစုပြီးရှိပါတယ်။အီးမေးလ်အဒက်ရှင်းမှာတရားရှိစင်တီကြီးရဲ့ကိုစင်တီကြီးရဲ့ခရော့ဝဲစီရဲ့ကိုစင်ကြီးရဲ့ ကလောဝက်စ်ဘီတို့မျိုးရှိပါတယ်ဒီဘက်ကကိုစီတေကီနှစ်လိုက်ပါမယ်ဒါဆိုဒီမှာပုံလေးစောင်းတော့တာကိုမြန်မာဖြစ်ပါတယ်နောက်ထပ်ထည့်လေးရှင်နေဆိုရင်လည်းအီးမေးလ်ထဲမှာရှိတဲ့အီးမေးလ်ကိုတိချင်ကောင်းညက်လိုက်ပါအီးမေးလ်ကိုတိချင်မှာဒီမှာကိုစီတေကီကလောဝက်စ်ဘီရှိပါတယ်ဒီကိုစီတေကီကလောဝက်စ်ကိုတိချင်ညက်လိုက်ပါမယ်ဒါဆိုဒီမှာပုံလေးနောက်ထပ်နောက်တစ်ချက်ထည့်တော့ပါတယ်နောက်ထပ
ပါတယ်။ဒါ ဆို ဒီ မှာ ပုံ နဲ့ ကိုယ်တက် ပြင် ရတော့ ပါပြီ။ email တို့ရှင် ဒီ မှာ ဒီ 62K counter colorless ပုံစံ ထား ကြည့်လိုက် ပါမယ်။ ဒါ ဆို ဒီ မှာ ပုံ နဲ့ စောင်း တော့ ကို မြန်မာ ဖြစ် ပါတယ်။ ဒါ ကတော့ 62K ထည့် တာ ပါ။ 62K ဒီမှာကတော့ကိုယ်ပုံစံလေးပြန်ထားရှင်နေဆိုရင်180ဒီဂရီလေးရှင်နေဆိုရင်180ဒီဂရီကိုနှိပ်ပြလိုက်ပါ။ဒါကတော့180ဒီဂရီလေးတာပါ။နောက်ကတော့180ဒီဂရီလေးတာပါ။နောက်ကတော့ကြည့်လိုက်ပါမယ်။ဒါဆိုရင်ဒီမှာကိုယ်ပုံစံလေးပြန်ရတော့ပါပြီ။အီးမေးလ်အီးမေးလ်အဒရှင်မအီးမေးလ်အဒရှင်ဒီမှာအဗတီရှိပါတယ်။အဗတီကိုလည်းရှင်းနေကြည့်လိုက်ပါမယ်။ အမေဒီမှာအင်္ဂါစပီရှိပါတယ်အင်္ဂါမှာဒီမှာကလောဝစ်နဲ့ကတာကလောဝစ်ပြီးနှမျိုးရှိပါတယ်ဒီနေ့မှာတော့ကလောဝစ်ကအမေရှိတတ်ပါမယ်ပြီးအင်္ဂါမှာမိမိလေ့ရှင်တဲ့အနေထားကိုရေးပြလိုက်ပါဒီနေ့မှာ180ဒီဂရီလေ့ရှင်နေဆိုရင်180လို့ရေးပြလိုက်ပါ90ဒီဂရီလေ့ရှင်နေဆိုရင်90ဒီဂရီလို့ရေးပြဖြစ်ပါတယ်လေးစံကားဒီဂရီဆောင်းရှင်နေဆိုရင်နေမှာလေးစံကားလို့ရေးထည့်ပြလို့ရပါတယ်နေမှာ180ထည
င်တော့အန်တက်ခောက်ပြလို့ရပါတယ်။ဒါကတော့180ဒီဂရီလေးတာပါ။အီမဲကောဝစ် sorry အီမဲအီမဲဒီမှာရှိတဲ့ elevator ကိုတစ်ချက်ညှိလိုက်ပါမယ်။နောက်တစ်ခါ course ဒီဂရီနောက်တစ်ခါ180ဒီဂရီဆောင်းရှင်တယ်ဆိုရင်လည်းနံပါတ်180ဒီဂရီထိပ်ပလိုက်ပါ။ပြီးရင် okay နှိပ်ပလိုက်ပါ။ဒါဆိုရင်တော့ကိုယ်ပုံစံနဲ့ပြင်ရတော့ပါပြီ။အီမဲအီမဲဒေါ်ရှန်ဒီမှာဖဲကွန်ဘက်ဟိုစင်တယ်ဆိုရှိပါတယ်ဒီဖဲကွန်ဘက်ဟိုစင်ကိုလည်းချက်နေကြည့်လိုက်ပါဒါတဲ့ဒီမှာပုံလေးစောင်းတဲ့တော်ကများဖြစ်ပါတယ်ဒီဖက်မှာရှိတဲ့လူကဒီမှာဒီဖက်တော့လှည့်တဲ့တော်ကများမှာဖြစ်ပါတယ်ဒါကတော့ပုံကိုလှည့်တာဖြစ်ပါတယ်နောက်တစ်ခါပြန်လုပ်ကြည့်ပါမယ်ဖဲကွန်ဘက်ဟိုစင်တယ်ကိုလည်းချက်နေလိုက်ပါဒါဆိုဒီမှာငါကိုပုံစံနဲ့ပြန်ရတော့ပါပြီအီးမဲအီးမဲတရှန်ဖဲကွန်ဘက်ဘာဒီကောရှင်းနေကြည့်လိုက်ပါမယ်။ဒါဆိုဒီမှာပုံလေးဘောင်းပြည့်ဖြစ်တဲ့တော့ကိုမြန်မာဖြစ်ပါလေ။လောကပုံစံနဲ့ပြင်ရင်ရှင်တယ်ဆိုရင် image တွေ့ရှင်မှာရှိတဲ့ဖဲကွန်ဘက်ဘာဒီကောပြန်နှိပ်ပစ်လိုက်ပါ။ဒါဆိုလောကပုံစံနဲ့ပြင်ရတော့ပါပြီ။ဒီဘောင်ကဒီဖက်တော့လှည့်ရှင်တယ်ဆိုရင် image imitation ဖဲကွန်ဘက်ဟိုစင်ကောရှင်းနေလိုက်ပါ။ဒါဆိုဒီမှာပုံလေးလှည့်တဲ့တော့ကိုမြန်မာဖြစ်ပါလေ။လောကပုံစံနဲ့ပြင်ရင်ရှင်တယ်ဆိုရင်လည်း image imitation ဖဲကွန်ဘက်ဟိုစင်ကိုနှိပ်ပစ်လိုက်ပါ။ဒါဆ
ာစင်တော်ဒီမှာငကိုပုံစံလေးပြင်ရတော့ပါပြီမိမိချက်တဲ့ပုံဆက်ကိုသိရှင်တယ်ဆိုရင် image ထဲမှာရှိတယ်မာ image ဆက်စပြီးရှိပါလေ image ဆက်ကိုတစ်ချက်ညှက်လိုက်ပါဒါစင်တော်ဒီမှာမိမိချက်တဲ့ဆက်ကိုကြည့်လို့ရပါတယ်ဝေကတော့55တသမ56ဖြစ်ပါတယ်ဟိတ်ကတော့83တသမ33ဖြစ်ပါတယ် resolution ကတော့90နဲ့ဖြစ်ပါတယ်နောက်တစ်ခုကြည့်ပါမယ်ဒီပုံလေးက layer ပေါ်ရှင်တယ်ဆိုရင်ဒီ layer လေးက mouse နာဖြစ်ပဲဒီမှာ create a new layer တဲ့ကိုဆွတ်ချလိုက်ပါဒါဆိုဒီမှာ layer တိုက်ရလာပါပြီဒီ layer လေးမှာ color ထည့်ရှင်တယ်ဆိုရင်ဒီမှာ self foreground မှာ color ရွေးပစ်လိုက်ပါဒီရောက်ရရှိနေဆိုရင် okay ကိုညှက်လိုက်ပါပြီးရင် keyboard က after backspace နဲ့ color ချလိုက်ပါမယ်ဒါစဉ်းစားနေမှာ color လေးရလာပါပြီဒီ color ကမကျက်ဘူး color ပြောင်းရှင်နေဆိုရင်လည်း self foreground မှာ color လေးပြောင်းပေးလို့ရပါတယ်ပြီးရင် after backspace နဲ့ color ချလိုက်ပါ sorry ဒီပုံ layer ကိုဆိုဘက်ဂရောင်းထည့်မဲ့ layer လေးကို select ထားမှာဖြစ်ပါတယ်။ပြီးရင် after backspace နဲ့ color ချလိုက်ပါ။ဒါဆိုဒီမှာ color လေးပြောင်းတော့ပါပြီ။ဒီပုံဒီမိချတဲ့ပုံ size ကိုကြည့်ရှင်တယ်ဆိုရင် image ထဲမှာဒီမှာ image size ဆိုပြီးရှိပါတယ်။ image size ကနေမိမိချတဲ့ size ကိုကြည့်ပြလို့ရပါတယ်။ဒီမှာတော့ width ကတော့ 0.7 height 7ဖြစ်ပါတယ်။ height ကတော့ 1.177 ဖြစ်ပါတယ်။ဒီဝိုင်းနာဟိတ်ကောလင်းရှိနေတယ်ဆိုရင်ဒီမှာလင်းပူစင်လေးရှိပါလေကိရိရှင်းညက်လိုက်ပါဒီမှာဝိုင်းမှာပုံစံဖိုးဆဲပုံစံထပ်လိုက်ပါမယ်ဖိုးဆဲထည့်လိုက်ပါမယ်ဒါဆိုဒီမှာအပေါ်မှာပြောင်းတဲ့တော့ကောမြန်မာဖြစ်ပါလေဒီလိုမျိုးပြောင်းချင်ဖို့မိမိထားရှိတဲ့ပုံစံထားရှိနေဆိုရင်ဒီနနမပြန်ဖြုတ်ပစ်လိုက်လားနင်းချက်တော့ပြန်ဖြုတ်ပစ်လိုက်ပါမယ်ဒီပုံစံနဲ့ထပ်လိုက်ပါဒါဆိုရင်တော့ဒီပုံကို full size size show လို့ရတော့ပါပြီ full ဈေးဒါဆိုရင်ဒီမှာပြောမတော်တော့ပါဘူး resolution ကို300ပဲထပ်လိုက်ပါမယ် okay ကိုညှက်လိုက်ပါမယ်ဒါက full size ဖြစ်တော့ပါပြီဒီပုံလေးကတော့ test size test show ရှင်တယ်ဆိုရင်ဒီမှာ custom နဲ့ show ပစ်လိုက်ပါမယ် custom မှာတော့ width ကိုတော့ပြန်ဝဲကိုတော့ဒီမှာ 1.5 ထားလိုက်ပါမယ်။အဲ့ကိုတော့2ထားလိုက်ပါမယ်။ resolution မှာတော့300ထားပါမယ်။အဲ့ဒါဆိုရင်ဒီပုံလေးကို size show လိုက်ပါမယ်။ဒီထားလိုက်မယ်ထားလိုက်ပါမယ်။ပြီးရင် image ပစ်လိုက်ပါ။ keyboard ကဆိုရင်တော့ enter copy လို့ရပါတယ်။ဒါဆိုဒီမှာ 1.22 ဝိုင်းကတော့ 1.5 ဖြစ်ပါတယ်အမြင်ကတော့ 2 ဖြစ်ပါတယ်ဒီမျိုးလေးကိုဆက်ရှုပြီးတော့ပါပြီပြီးရင် image မှာရှိတဲ့ canvas ကိုနှိပ်ပါမယ် canvas ဒါဆိုဒီမှာ canvas box လေးကျလာပါပြီပြီးရင်နံပါတ် 5ဝင်ထလိုက်ပါမယ်။နံပါတ်လေး point ဝင်ထလိုက်ပါမယ်။ပြီးရင်နံပါတ် inches ကိုရေးပြမှာဖြစ်ပါတယ်။နံနဲ့မှာလည်း inches ကိုရေးပြလိုက်ပါ။ okay ကိုညှက်လိုက်ပါမယ်။ဒီနံနဲ့မှာ sorting ရှင်နေဆိုရင်ဒီမှာတော့ sorting မဲ့ပုံလေးရလေးကို select ထားမှာဖြစ်ပါတယ်။ဒီ copy ပေါ်ထားတဲ့ sorry ဒီ background ထားတဲ့လေးရလေးမှာ sorting မှာဖြစ်ပဲဒီလေးရလေးကို select ထားပါ။ပြီးရင် edit ထဲမှာရှိတဲ့ store ကိုနှိပ်ပါမယ်။ဆုံးမလာကလာမနဲ့တက်တဲ့ကလာလေးတွေကိုရွေးပြလိုက်ရပါတယ်မနာကလာကိုအနေရောင်းလေးပဲထည့်လိုက်ပါမယ်ပြီးဒီမှာဝိုင်းမှာလည်းနှစ်သက်တဲ့အနေထားကိုထပ်ပြလိုက်ရပါတယ်25ထည့်လိုက်ပါမယ်ပြီးရင်ဒီမှာ location မှာတော့ center ကိုရွေးပြလိုက်ပါမယ် okay ကိုညှက်လိုက်ပါဒါဆိုဒီမှာ store လေးရလာပါပြီ
မာဒီစတောကိုပြန်ပြောင်းချိန်တယ်ဆိုရင်လည်းပြောင်းပြလို့ရပါတယ်။ကန်ထိုးဇင်နဲ့ပဲဆောက်လိုက်ပါမယ်။ပြီးရင်အဲ့ဒီမှာရှိတဲ့ stop ပြင်ထည့်ပါမယ်ဒီနံပါတ်အဝိုင်းမှာတော့20ပဲထားလိုက်ပါမယ်20ပြီးရင် okay ကိုညှပ်လိုက်ပါဒီမစရလိုက်ပြီဆိုရင်တော့ဒီဘူးလင်းကိုဒီဖန့်ပက်တန်ပြုတ်လိုက်ပါမယ်အဲ့ဒီထည့်မှာဒီမှာဒီဖန့်ပက်တန်ဆိုပြီးရှိပါတယ်ဒီဖန့်ပက်တန်ကိုလည်းရှင်းလိုက်ပါမယ်ပြေဒီမှာနင်းစပေးရှိပါတယ်နင်းမှာတော့နဲ့တက်တဲ့အမြင်ကိုရေးပေးလိုက်ရပါတယ်ဟုတ်ဟုတ်ဟိုင်ဒီတူပေးလိုက်ပါမယ်ပြီးရင် okay ကိုနှိပ်ပေးလိုက်ပါပြီးရင် fan တက်ကဆက်ပြည့်လိုက်ပါမယ် fan ကိုနှိပ်ပါမယ် new ကိုနှိပ်ပါမယ် key ဘက်ကဆိုရင်တော့ control n ကိုနှိပ်ပေးလိုက်ရပါတယ်မှာပုံပြလိုက်မှာဖြစ်ပဲပို့တိုကိုယူလိုက်ပါမယ်ပြပြဒီမှာပို့ထည့်ဖို့ဆက်ပုံကိုယူလိုက်ပါမယ်ဒီမှာတော့ inches ကိုယူပေးမှာဖြစ်ပါတယ်ဒီစားကောင်ဒေါ်လာထက်မှာဖြစ်ပဲဒီဒေါ်လာပုံစံလေးပဲယူလိုက်ပါမယ်ကာလာမှာတော့ RGB ကာလာထက်မှာဖြစ်ပါတယ်ဘက်ကောင်ကာလက်စ်မှာတော့ white ပဲထားလိုက်ပါမယ်ပြ PC expression မှာလည်း square PC ပဲထားလိုက်ပါထည့်ရပါမယ်ပြီးရင် key ကိုနှိပ်ပစ်လိုက်ပါဒါဆိုရင်ဒီမှာစာရွက်တွေရလာပါပြီပြန်ဒီနေ့မှာပက်တန်ပြုတ်ထားတာဖြစ်ပဲပက်တန်စက်တို့ကိုရေးပြလိုက်ပါမယ်။ဒါဆိုဒီမှာပက်တန်ပေါ်လေးမှာမိမိပြုတ်ထားတဲ့ပက်တန်ပုံလေးရလိုက်ဖြစ်ပါတယ မမမိထဲတဲ့ပုံဆက်ကိုကြည့်လို့ရပါတယ် 1/2 into 2ပဲဖြစ်တာဖြစ်ပေမဲ့ဒီမှာ 1/2 1/2 into 2ဆိုပြီးအမြင်နဲ့ပုံရတာကများမှာဖြစ်ပါတယ်ပြီးရင်ကလေးချင်းညှိလိုက်ပါမယ်ဒီခွန်းအကြည့်သေးတော့ KO မှာရှိတဲ့ရထားခွန်းစားခွန်းပလင်းနဲ့အကြည့်သေးလို့ပြလို့ရပါတယ်ပြီးရင် mouse နဲ့ဖြည့်ဝဲဆွလိုက်ပါဒါဆက်ဒီမှာပုံလေးရလာပါပြီဒါကတော့ပတန်စတိုကိုအတူပြဲကျိုးခတာဖြစ်ပါတယ်ဒီနေ့မှာဒီပုံနေတဲ့ဒီပုံလေးကိုဖြစ်ထုတ်ရှင်တယ်ဆိုရင်မာဂီတကန်လာဣဒဂူလာမဂီတိုနဲ့ဆက်လိုက်ပြလိုက်ပါပြီးရင်ကီးဘုတ်မှာရှိတဲ့ဒလီလေးကိုနှိပ်ပြလိုက်ပါဒီမှာကွန်တက်စ်မှာတော့ဖွဲ့ကိုရေးပြရမှာဖြစ်ပါတယ် okay ကိုညှက်လိုက်ပါမယ်ဒီ selection လေးကိုဖြည့်ရှင်တယ်ဆိုရင် keyboard က control d နဲ့ဖြည့်ပေးလိုက်ရပါတယ်။ဒီပုံလေးကိုဖြည့်ရှင်တယ်ဆိုရင်လည်း rectangular marquee tool နဲ့ select ပေးလိုက်ပါ။ပြီးရင် mode tool နဲ့ဖြည့်ပေးလိုက်ရပါတယ်။ဒီ selection လေးကိုဖြည့်ရှင်တယ်ဆိုရင် select မှာရှိတဲ့ဒီ select ကိုနှိပ်ပေးလိုက်ပါ။ဒါဆိုဒီမှာ selection နဲ့ပြတ်တော့ပါပြီ။ဟာညီမညီလေးရှင်းပြပေးတဲ့တင်ခန်းစာလေးကိုနားလည်မလို့မြင်နေပါတယ်။ညီမရဲ့ဒီတင်ခန်းစာကိုကျန်နေတဲ့ဆိုရင်တော့ like and subscribe လေးတော့ပြပအောင်နော်။ကြည့်ရှုပြီးတော့တဲ့လေးအားလုံးကိုကြည့်တင်ပါတယ်။